မင်္ဂလာပါဒီနေ့လက်ကျတဲ့ပုံစံလေးကတော့ဒီအင်အားပြည့်ဗီတာမင် A ဆေးလို့တိတ်ကြွေးချေအစီခံစာပုံစံလေးဖြစ်တယ်နော်အဲတော့ဒီပုံစံလေးကကျွန်တော်ကြည့်လိုက်ရင် A4 စာရွက်မှာကျွန်တော် landscape ပုံစံရိုက်ထားတယ်နော်အဲတော့ကျွန်တော်စပြီးတော့ရိုက်လိုက်အောင်အဲတော့ Microsoft Word ကိုဖွင့်မယ်ဖွင့်ပြီးတော့ကျွန်တော် blank document ကိုယူမယ်နော်blank document ကိုယူပြီးတော့ဒီမှာ layout မှာ size ကကျတော့ A4 size ကိုယူမယ်ပြီးတော့ orientation ကကျတော့ကျွန်တော် landscape ကိုယူပေးမယ်เนาะအဲ့တော့ပြီးတော့ဒီစာမျက်နှာကျွန်တော်ကြည့်ရင် margin ကကျတော့ narrow margin လေးပုတ်ထားတယ်เนาะအဲ့တော့ကျွန်တော် margin ကိုတစ်ခါတည်း narrow margin လေးသုံးမယ်เนาะအဲ့တော့ margin မှာကျွန်တော် narrow ကိုရွေးပေးမယ်ပြီးတော့ကျွန်တော် home tag ကိုတစ်ချက်သွားပြီးတော့ font နဲ့ font size ကိုတစ်ချက်စစ်ကြည့်မယ်เนาะအဲတော့ font နဲ့ font size ကပုံမှန်တိုက်ဖြစ်နေပြီဆိုရင်ကျွန်တော်စပြီးတော့ရိုက်လို့ရပြီเนาะပြီးစပြီးတော့ရိုက်မယ်ဆိုရင်အင်အားပြည့် vitamin A ဆေးလုံးတိုက်ကြွေးချေအစီခံစားပေါ့เนาะvitamin A ဆေးလုံးတိုက်ကြွေးချေအစီရင်ခံစားပေါ့เนาะပြီးတော့နောက်တစ်ကြောင်းဆက်ဖို့အတွက်ကျွန်တော် enter ခလို့ကိုနေမယ်เนาะenter နေမယ်ပြီးတော့ကြည်လေကျမရေးဌာနခွဲကြည်လေကျမရေးဌာနခွဲပုဂ္ဂလိမိခင်ကလေးသူမဟုတ်ဒီတန်တရားခွဲပုဂ္ဂလိပြီးတော့ကြည်လေကျမရေးဌာနပြီးတော့တိုင်နဲ့စီရုံပြီးတော့ပုဂ္ဂလိပြီးတော့မြို့နယ်ကျမရေးဦးစီးဌာနမြို့နယ်ကျမရေးဦးစီးဌာနပြီးတော့ပုဂ္ဂလိအစီရေးခံစားပေါ့နော်ပြီးတော့ခွဲပိတ်ပေါ့နော်ပြီးတော့နောက်ကြောက်ကို enter နေပြီးစမယ် enter နေပြီးဆင်းပြီးတော့တိုက်ကြွေးတင်ဟာပြီဒါဆိုရင်ဒီအလယ်ကအကြောင်းကိုကျွန်တော်ပြည်နယ်တိုက်ဒေသကြီးရိုက်မယ်နော်ပြည်နယ်သို့မဟုတ်တိုင်းဒေသကြီးပြီးတော့ဒေါ်လေးနဲ့ခွင့်လာလုပ်ပေးမယ်နော်ပြီးတော့ tag ခုတ်မယ်ပြီးတော့မြို့နယ်ပေါ့နော်မြို့နယ်ပြီးတော့ဒေါ်နဲ့ခွင့်လာလေးထားခဲ့မယ်ပြီးတော့နောက်တစ်ခုမှကျတော့ကျွန်တော်တိုက်ကြွေးတီလာပေါ့နော်အဲ့တော့နောက်တစ်ခုမှတိုက်ကြွေးတီလာပြီးတော့ tag လေးတစ်ချက်ခုတ်ပြီးတော့နယ်3ညခုဆိုတော့2020ကြိုပြီဆိုတော့နေ3ညနေနဲ့ထားပေးမယ်เนาะပြီးတော့နေ3ညနေပြီးတော့ space တွေတစ်ချင်းနဲ့နေရာလေးထားခဲ့မယ်ပြီးတော့နေ3ညနဲ့ခုနဲ့ပြီးတော့ခွေလန်လာပေါ့เนาะရောလေးထားပြီးတော့လာပေါ့เนาะအဲရောအောင်နေဘေးစုပ်ကန်အောင်ကျွန်တော်ခွေလန်လေးကိုပို့ပြီးတော့ထားလိုက်မယ်ပြီးအောင်ရောက်သွားပြီဆိုရင်ကျွန်တော်ဒီမှာ best pin နဲ့တစ်ချက်ပြန်ပြီးတော့ short ပေးလိုက်မယ်နော်ပြီးတော့နောက်ဆုံးမှာ cursor ချမယ် cursor ချပြီးတော့ကျွန်တော်ဒီတစ်ခါ enter နေမယ်ဒီတစ်ခါ enter နေပြီဆိုတော့ကျွန်တော် table ရပြီနော်အဲတော့ table မှာ column တွေ row တွေကိုရေးမယ်နော်အဲတော့အရင်ဆုံးကျွန်တော် column ကိုရေးမယ်အဲတော့ column တစ်ခုနှစ်ခုသုံးခုလေးခုငါးခု6ခု9ခု10ခု9ခု10 17 12ပေါ့နော်နဲ့73 74 55 16ပြီး column 16ခု row ကကျတော့တစ်ခုနှစ်ခုပြီး column 16ခုဆိုရင် insert ပြီးတော့ table မှာ insert table ကိုနေမယ်ပြီးတော့ဒီမှာ number of column နေရာမှာကျွန်တော်16ကိုရိုက်ထည့်ပေးမယ်ပြီးတော့ number of row နေရာမှာတစ်ချက်ရေးမယ်เนาะအဲ့တော့တဲ့နဲ့3 4 5 6 9 10 9 10 11 12 13 14ဟုတ်ပြီnumber of row က14ခုเนาะ row က14ခုဆိုတော့row နေရာမှာ number of row နေရာမှာ14ရိုက်ထည့်ပြီးတော့ကျွန်တော် okay ကိုနေမယ်အဲဆိုရင် table တွေကရောင်းလာပြီဆိုရင်ကျွန်တော် mask လုပ်မဲ့နေရာတွေကိုလုပ်ပေးမယ်เนาะဒီ same ဆိုရင်သူက
đào lại đi bọn nó rule này Google must lúc bây giờ ở chỗ cả đây bé must lúc lại mẹ nó select bây đó thì về layout thay Google mẹ layout thay Google bây đó thì mà must số đấy group thêm mà must share của này bây mẹ nó bây giờ giải quét tụi mình chi và tụi mình cho mày thành là âm mà lại bé chỗ nó quen của select bây đó must share lúc bây mẹ bây giờ thì mà ate quay mà chỗ con lá tôi Google select bây mẹ nó hiểu còn là tôi Google select bây đó mà xe của này bị mẹ nó biểu ao mà đó đi đại bé thà cái mẹ nó biểu nó cứ ở đây tên em mà ngon ảo kì hiểu được mà ở đây tên em mà ngon ảo kì mà cho đó tôi quên mẹ nó hiểu tôi quên của cho đó select bây mẹ biểu mà xe của này mẹ biểu thì ao mà cho đó tôi quên lê quên bọn nó xe lâu tới đây ao mà lê quên xuống cho đó select bây mẹ nó quên tôi quên lê quên biểu mà sẽ của này mẹ biểu nó cứ là bé lê quên bé nó hiểu cho đó lê quên của select bây mẹ biểu mà sẽ của này mẹ à bị ra xuống cho đó sorry gì luôn ya bị nó bắt mà số gì mà chỉ là mà xem bọn nó xem nó quên á giá quên tôi mà hở chỉ dọa biểu ao ta trong xem mà phía đấy rồi chỗ speed chỉ này bị mẹ bị đó quay xa bị đó tụ bị đó chạm mà dễ bị đó thằng nào âm mì bọn nó à bị nó cứ cả chỗ đó thế chào là mà sẽ tự lạc lên à thế chào là à thế bọn nó ở speed thằng cái mẹ bị đó chào là mà sẽ tự lạc lên bọn nó bị đó nó cứ tao mẹ nó cũng bao giờ ở thế tên này mà ngon này học lên bọn nó ở thế tên này mà ngon này học lên bọn nó bây giờ nó được quay của ba mẹ nó được quay của chỗ tech kia này không biết ba mẹ nó tech kia này này bây giờ bao lâu vậy bây giờ xe lâu tết tây à xe lâu tết tây à bây giờ nó quay không mẹ thì kia này bây giờ xe lâu nó tây à bọn nó à biết xe lâu nó tây à xe lâu quay sát bây giờ này tây à bọn nó à biết rồi bây giờ cho đi ao mà sao đấy thay bây giờ vậy ở mẹ nó rồi mà gì mà gì bọn nó đó gì mà space biểu u gì biểu xe tại u gì xe tại space u gì biểu nó cũng có passe biểu nó cũng có mẹ gì mà u gì mà u sorry gì mà u gì biểu xe tại u gì biểu passe bọn nó biểu nó đã quay vềตัวchỉ mẹ nó đã cũng có ate yashi selo ate tây à bọn nó đi ăn mà ate yashi biểu nó đã cũng có ye ke lệ cha biểu nó đã cũng có cho đó tàu xe bọn nó tàu xe biểu nó đã cũng có yaku lệ cha rồi giờ yaku ở sau lúc sẽ dạy mẹ suy dập lại của gì dạy mẹ biểu đi dập lại ăn mà khó quên tham mà phía đây rồi bọn nó chỗ CF của cái trên này bị mẹ alo bao lại khả năng bỏ lại bị suy chỗ lúc sẽ chế được sao của này bây giờ vậy nó cứ khó quên của chỗ này bị mẹ biểu ta chồng này bây giờ cứ bị đó space nào ta giao xem mà phía đây rồi chỗ space nó space của này bị đó lẽ chả bị đó xe lâu nè tây à họ bị xe lâu nè tây à mà lại bé chỗ at the PSP ya shi bọn nó pero ya ke PSP le cha pero te kia đó tàu xe pero ya khu sp le cha à bị ra xe cho vậy luôn bị đòi nó vậy lúc bây giờ bị suy áo số mà cho số bao lên được chẳng đấy nó số bao lên được của thẻ bị mẹ số ba bị rồi bây giờ cho áo mà match của sẽ bị đó vậy mẹ nó match
matching ပြီးတော့ပုံမှန်နှစ်ချောက်ချမယ် Taki နေမယ် Taki နေပြီးတော့ Taki နှစ်ချီလောက်နေမယ်နော်အဲ့တော့ပုံမှန်ချမယ်ပြီးတော့မိမိနဲ့မြေအတွင်းရှိမိနဲ့မြေအတွင်းရှိပြီးတော့ကျမ်းမာရေးဌာနများမှာပေးပို့တော့ပြီးတော့ကျမ်းမာရေးဌာနများမှာပေးပို့တော့အစီရခံစားများမှာကိကနများကိုပေါ့နော်အစီရခံစားများမှာကိကနများကိုစုပေါင်း၍ဤစေရာတွေစီချုပ်ပြုလောကစီချုပ်ပြုလောကအာဟာရဌာနတို့စီရခံရပေါ့နော်အာဟာရဌာနတို့အစီရခံရပေါ့နော်အဲ့တော့အထက်မှာသူတို့ရိုက်ထားတာကျတော့ဖောက်ကပြထောက်စုဖောက်လည်းမဟုတ်ဘူးပြီးတော့ကျတော့ဖောက်ဆိုင်တွေ့လည်းပဲမညီဘူးเนาะအဲ့တော့ကျတော့ဒီချလေးပြန်ညီပဲเนาะဖောက်လေးအားလုံးကိုအဲ့တော့ဖောက်ဆိုင်အားလုံးကိုကျတော့က set 10လောက်ထားပေးမယ်เนาะဟုတ်ပြီဒါဆိုရင်ကျတော့စာလောက်ကတကြောင်တည်းဆန်သွားပြီเนาะဟုတ်ပြီပြီးတော့နောက်တစ်ကြောင် internet ပြီးဆင်းမယ် internet ပြီးဆင်းပြီးတော့ဒီမှာအစီရင်ခံပြုလိုက်မယ်ဒီဘက်မှာပဲအရေးရိုက်မယ်เนาะစီရေခံပြုလိုက်မယ်ပြီးတော့ Taki ခုံမယ်ပြီးတော့ dash လေးနေပြီးတော့အမှာ dot လေးထားပေးမယ်เนาะလက်မှတ်ပြီးတော့နောက်တစ်ကြောင်ဆင်းမယ်စီရေခံပြုအမည်ပေါ့เนาะစီရေခံပြုအမည်ပြီးတော့ကျတော့ဒီ line လေးကိုကူးလိုက်မယ်နော်အဲ့တော့ select ပြီး right click ပြီးတော့ copy ပြီးတော့ cursor ချပြီးတော့ right click paste ကိုနေပြီမယ်နော်ပြီးတော့နောက်တစ်ခု Yahoo ပုတ်ကလေးပြီးတော့ဌာနပေါ့နော် Taki သွားမယ် Taki ခုတ်ပြီးတော့ကျတော့ right click ပြီးတော့ paste ကိုနောက်ကျင်နေပြီမယ်ဒါဆိုရင် table လေးကတော့ကျတော့ရိုက်လို့ပြီးသွားပြီနော်အဲ့မဲ့ခေါင်းစဉ်တွေပါတွေကိုချိန်ရအောင်မယ်အဲ့တော့ချိန်မယ်ဆိုရင်ဒီမှာ NR ပြည့်ဗီတာမင် A ဆလို့တိုက်ချွေးစီရင်ခံစားဆိုရင်ကျွန်တော်ကအလဲမှာဆိုရင်တော့ကျွန်တော် select ပေးမယ် select ပေးပြီးတော့ paragraph ထဲဝင်ပြီးတော့ alignment မှာစစ်တာ alignment ပေးမယ်เนาะအဲ့တော့ဒီမှာ font size ကနည်းနည်းလေးကြီးပြီးတော့စာလုံးကိုပို့ပြီးနေအောင်လုပ်ထားတာเนาะအဲ့တော့ဘိုးပေးမယ်ကျွန်တော်ဘိုးပေးမယ်ပြီးတော့ font size လေးကိုနည်းနည်းလေးထပ်ကြည့်ပေးလိုက်မယ်เนาะဟုတ်ပြီ font size ကြည့်မယ်ပြီးတော့ဒီအောက်ကစာကြောင်းလေးကလည်းပဲအလဲမယ်เนาะအဲ့တော့ set တာ alignment ပေးမယ်ဟုတ်ပြီကျန်တာတော့ဆက်ပြီးပြီဆက်ပြီးပြီဆိုရင်ဒီလကဒီအနောက်ဇီယာရဲ့ဒီနေရာနဲ့တက်တက်ဖြစ်နေရမယ်เนาะအဲ့တော့ကျွန်တော်တို့ Taki တစ်ချက်သွားကြည့်မယ်เนาะဟုတ်ပြီ Taki တစ်ချက်သွားပြီးတော့ဒီလကိုလဆိုတဲ့ query line ကိုနည်းနည်းလေး short ချလိုက်မယ်ဟုတ်ပြီဒါဆိုရင်အပေါ်တက်သွားပြီအားလုံးညီသွားပြီဒါဆိုရင်ဆက်ပြီးပြီเนาะအဲ့တော့ဆက်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာဒီခေါင်းစဉ်နဲ့ဒီအောက်စာကြောင်းနဲ့နေရာတွေကအများကြီးကွာနေတယ်เนาะအဲ့တော့ဒီကြားကနေရာတွေဖြစ်ပေးမယ်ဆိုရင်ကျွန်တော်တို့ဒီစာကြောင်းနဲ့ကြောင်းကို select ပေးမယ် select ပေးပြီးတော့ဒီမှာ paragraph ထပ်ကိုဝင်မယ် paragraph ထပ်ရောက်ရင်ဒီမှာကျွန်တော်တို့ line in paragraph spaces ဆိုပြီးတော့ရှိတဲ့အဲ့ဒီကောက်ကိုနှိပ်မယ်ပြီးတော့အောက်ဆုံးကိုဆင်းပြီးတော့ဒီမှာ remove space after paragraph ကိုနှိပ်ပေးမယ်เนาะအပြီးရဆိုရင်သူကအနေတော်လေးကြည့်လို့ကောင်းသွားပြီအပြီးရဆိုရင်အပေါ်မှာခေါင်းစဉ်မှာပြီးသွားပြီဆိုရင်ကျွန်တော် table ကိုတစ်ချက်ပြန်ကြည့်မယ်เนาะအဲ့ table ကကျွန်တော်ဒီမှာရှိတဲ့စာတွေအားလုံးက set alignment ပေးထားတာတွေ့ရတယ်เนาะဒါတော့ကျွန်တော် set alignment ပေးမယ်အဲ့တော့ table တစ်ခုလုံးကို select ပေးမယ်ဆိုရင်ကျွန်တော်က table ရဲ့ level ပဲအပေါ်ဖက် down မှာရှိတဲ့ဒီ cloud လေးကိုနှိပ်ပြီးတော့ select ပေးလို့ရเนาะအဲ့တော့ကျွန်တော်ဒီ cloud ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော် table ရဲ့ layout ထဲသွားမယ် layout ထဲသွားပြီးတော့ဒီမှာ alignment ဆိုတဲ့ group ထဲမှာကျွန်တော်ဒါစစ်တာ alignment ကိုနှိပ်ပေးမယ်เนาะဒါဆိုရင်စာလုံးတွေအလုံးကအလဲရောက်ပြီเนาะဟုတ်ပြီပြီးတော့ဒီ matching ကတော့ matching ကဒီ table မှာဒီ
ပုတ်ထဲမှာကြည့်ရကျွန်တော်က table နဲ့နည်းနည်းလေးကွာနေတာတွေ့ရနော်အဲ့တော့ဒီ matching ကိုကျွန်တော် table နဲ့ဘယ်လိုကွာမလဲဆိုတော့အဲ့တော့ဒီ matching ကိုကျွန်တော် select ပေးမယ် matching တကြောင်လုံးကို select ပေးမယ် select ပေးပြီးတော့ကျွန်တော် line space ကိုတွားမယ်နော် paragraph ထဲဝင်မယ် paragraph ထဲဝင်ပြီးတော့ဒီမှာ space and paragraph space sorry line and paragraph space ကိုနေမယ်နေပြီးတော့ဒီမှာ space before paragraph ကိုနေပေးမယ်နော်ဒါဆိုရင်သူ table နဲ့နည်းနည်းလေးခါခွာလေးဖြစ်သွားပြီနော်အဲ့တော့ပြီးတော့ဒီအောက်မှာကျွန်တော် limit တို့ဘာလို့ကကျွန်တော်ဒီညာဖက်မှာကန်ထားတာပေါ့နော်အဲ့တော့သူတို့တုတ်ခုလောက်ကိုကျွန်တော် select ပေးမယ် select ပေးပြီးတော့ paragraph ထဲဝင်မယ်ဝင်ပြီးတော့ alignment ဆိုတဲ့နေရာမှာကျွန်တော် right alignment ကိုနေပေးမယ်နော်ဒါဆိုရင်သူတို့ညာဖက်ညောင်းသွားပြီဆိုရင်ဒီအောက်မှာနေရာ lot တွေရှိနေသေးတယ်နော်အဲ့တော့ကျွန်တော်ဒီမှာကြိုပြီးတော့ bottom margin ကိုနည်းနည်းလေးယူထချက်ထမ်းပြီးတော့အောက်ကိုဆွဲချထားမယ်နော်အဲ့တော့ဒီမှာ bottom margin အဲ့တော့ဒီလိုပေးတာလေးမပေါ်ရင်ဘယ်နှမှာပေါ်ရလဲဆိုတော့ကျွန်တော် view ထဲမှာ show ဆိုတဲ့ group မှာ ruler ကိုအမှတ်ချက်ထားမယ်နော်အဲ့တော့ပေးတာလေးမရှိရင်ကျွန်တော်က margin ကိုဒီ layout ထဲမှာသွားပြီးတော့ပြင်ရမယ်နော်အဲ့တော့ပေးတာလေးရှိအောင်ဘယ်လိုလုပ်မလဲဆိုတော့ဒီ view ထက်က ruler ကိုအမှတ်ချက်ပေးမယ်ဒါဆိုရင်ကျွန်တော်တို့ ruler လေးပေါ်လာပြီဆိုရင်ကျွန်တော် margin တွေကိုဒီအခု normal view ထက်ကနေပြီးပဲကျွန်တော်လွယ်ကူနဲ့ပြောင်းလို့ရရနော်အဲ့တော့ဖိနေပြီးတော့အောက်ကိုနည်းနည်းလေးထပ်ဆွဲချပေးမယ်နော်ဟုတ်ပြီဒါဆိုရင်စင်ပြေပြီဆိုမှဒီ table ရဲ့row height တွေကပေါ့နည်းနည်းလေးကျင်းနေတယ်နော်အဲ့တော့ table ရဲ့ row height တွေကိုကျွန်တော်နည်းနည်းလေးထပ်ချက်ပေးမယ်ဆိုရင်ကို row height ကျင်မဲ့ table အကွက်တွေအားလုံးကို select ပေးမယ်နော်အဲ့တော့ select ပေးပြီးတော့ကျွန်တော် table layout ထက်ကိုသွားမယ်သွားပြီးတော့ဒီမှာ row height ကိုတွေ့ရလိမ့်မယ်နော်အဲ့တော့ table row height မှာ 0.3 ဖြစ်နေတယ်အဲ့တော့ကျွန်တော် 0.35 လောက်ထားပေးလိုက်မယ်နော်အဲ့တော့ 0.35 ပြီးတော့ enter ခောက်ကြည့်မယ်ဟုတ်ပြီဒါဆိုရင်နည်းနည်းလေးများသွားတယ်နော်အဲ့တော့ 0.34 လောက်ထားမယ်နော်0.34 inches ပေါ့နော်ပြီးတော့ enter ကောက်မယ်တော့ဒါဆိုလည်းများနေသေးတယ်ဆိုရင်ကျွန်တော် 0.32 ဟုတ်ပြီဒါဆိုရင်နေတော်လေးဖြစ်သွားပြီနော်အဲ့တော့ table လည်းကြီးကောင်းသွားပြီအဲ့တော့စာရွက်လည်းပုံစံနေရာတကျဖြစ်သွားပြီနော်အဲ့တော့ဒီပုံစံလေးကဒီလောက်ပါပဲနော်အားလုံးပဲကျေးဇူးတင်ပါတယ်